ကျွန်တော်တို့ခုအန်ယူဂျီအစိုးရရဲ့မာစတာဘတ်ဂျက်ပေါ့နော်ကျွန်တော်တို့အဖြစ်အပျက်လှူရှာမှုစီးရီးယားမှာပါဝင်နေတဲ့ဝန်ထမ်းတွေကိုလစာအပြစ်ပေးဖို့စီစဉ်နေတယ်လို့မြို့သားညီညွတ်ရေးအစိုးရအနေနဲ့ရံွယ်သုံးွယ်ဘတ်ဂျက်တည်းရေးဆွဲနေပြီးတသဆိုင်ရာဝန်ကြီးဌာနလိုက်စီးရီးယားဝန်ထမ်းတွေရဲ့အမည်စင်လစာတွေကိုအဲ့ဒီဘတ်ဂျက်ထဲမှာရေးဆွဲထားတယ်လို့အန်ယူဂျီရဲ့စီမံ
ဒီဆိုရဲ့အခါမှာဟိုနမူနာကျွန်တော်ပြောပါမယ်အဲ့တော့ဒီဘတ်ဂျက်ထဲမှာဆိုလို့ရှိရင်ကျွန်တော်တို့သက်ဆိုင်ရာဝန်ကြီးဌာနအောက်မှာစီဒီအမ်လုပ်နေတဲ့ဝန်ထမ်းတွေရှိပါတယ်ကျွန်တော်တို့စီမံဘဏ္ဍာဆိုလဲဟိုကျွန်တော်စီမံဘဏ္ဍာမှာလဲစီဒီအမ်လုပ်နေတဲ့ဝန်ထမ်းတွေရှိပါတယ်ကျွန်တော်တို့စီမံလဲစည်ရင်းတွေရှိပါတယ်ဘယ်လိုလဲပြောကြစာရီလုပ်လို့ IDD ထုတ်ထားတာပေါ့ဗျာအဲ့တော့အဲ့ဒီဝန်ထမ်းတွေကိုကျွန်တော်တို့ NUG ပြောင်းစလွတ်တော်ကုစားပြုကော်မတီဆရာပီအက်ကိုပြည်သူလူထုကလူရန်ထားတဲ့ငွေကြေးတွေအပြင်အမေရိကန်ဘက်မှအနှံထားတဲ့ဘီလီယံနဲ့ချီတဲ့နိုင်ငံပိုင်ငွေကြေးတွေလည်းရှိကြောင်းနဲ့အဲ့ဒီငွေကြေးတွေကိုတောင်းခံပြီးဆရာနာတင်းမှုကြောင့်ထိခိုက်နေတာခဲ့ရတဲ့ပြည်သူလူထုရဲ့လူမှုစီးပွားဘဝပြန်လည်ကုစားဖို့သုံးစွဲသွားမှဖြစ်တယ်လို့ဥတင်ထွန်နိုင်ကပြောပါတယ်အဲ့တော့ဟိုမေးစရာရှိတယ်အဲလ
rồi lấy dầu rồi chúng nó lo lo gì chúng nó lấy thêm mà bây giờ nó mà nguyên liệu là mình lười ra này nó từ lúc mà lên luôn chú ý trong giờ này thì tất cả là thì sa ca sa giờ này từ lúc mà cháu vào xuống cái giờ nó mình lười vô vậy từ đó bắt đầu bây giờ mình xuống mà học vừa nghỉ vừa là chúng nó chăm mà bây giờ phải bài này ai rồi người này thì là đi bộ mà chúng nó này từ bộ đi cứ chơi thì series của sân lệ bì rồi bộ đi mấy anh mà lấy bộ chơi của mình biết bộ nó sân lệ bì rồi trai bộ mình biết ba Lê Sĩ Mã Sao Nì khai khai xin đề CDN vô nàng tích chô lê xí đề tuệ. Anh yu chi nè nè CDN vô nàng nè gù lá giả bê mẹ xuân yên miá dọa xin bì tòa lì mẹ lù anà phí dàng lù xa mù mà bà vô nè xí bì vô nàng tù gà bèo bà rè. ကျွန်တော်တို့ညမနာတဲ့ကာလမရောက်မချင်းပါတော့ဟိုကျွန်တော်တို့အနေနဲ့တောက်ခံထားဖို့လိုတယ်ဘာပဲဖြစ်ဖြစ်ပါတော့ဒီလိုပဲကြာရသေးဘူးစီရမပါဝင်စားဒီလိုပဲကြာရသေးဘူးစီရမပါဝင်စားဆက်နာရှင်စန်းကျင်အကြမ်းဖက်လှူရှာမှုဖြစ်တဲ့စီရမလှူရှာမှုမှာနိုင်ငံဝန်နဲ့နှစ်သိန်းကျော်ပါဝင်နေပြီးအဲ့ဒီလှူရှာမှုဟာအာဏာသိမ်းစစ်ကောင်စီရဲ့ရန်ရီယာတွေမလဲပတ်နိုင်မှုရည်ရွယ်ပါတယ်ဖေဖော